ခိုင်တို့ဤစာပေအမွေအနှစ်တို့ကိုလည်းသိမ်းယူပြီးဗမာစာပေအမွေအနှစ်များအဖြစ်ဖမာမှုပြုခဲ့သည်မင်းနှင့်တကွမိဖုရားများမင်းဆွေမင်းမျိုးများတပ်ပူတပ်မှုများအမြောက်ကြီးငယ်လက်နက်ကရိယာမျိုးစုံပုံနာများအတတ်ပညာသည့်အမျိုးမျိုးတုံပန်းလူသူ3000ကျော်နှင့်စင်မြင့်များကိုခေါ်ဆောင်သွားပြီးနောက်ရခိုင်တို့၏တမိုင်းအမွေအနှစ်တို့မှာလုံးဝပျက်စီးဆုံးရှုံးသွားခဲ့ရပြီးရခိုင်ပြည်သည်လည်းတုံညအဆင့်သို့ရောက်ရှိသွားခဲ့တော်သည်ရခိုင်ပြည်အနေနဲ့အရရက်မှရွာသူကြီးများကိုအမိန့်ထုတ်ပြန်သည်မှာရခိုင်လူမျိုးအားလုံးသည်ပြည်ရွက်သို့မဟုတ်ဝါချမ်းပြားတို့တွင်ဘဒူမင်းဤကျွန်တော်မျိုးဟုစာရည်ပြီးလေဥစံတွင်ထိုး၍တော်၎င်းလေပင်တွင်ဆွေး၍တော်၎င်းနေထိုင်မှငါတို့လူတမတ်ကအသက်ပေမှချမ်းသာရမည်ထို့သောမနေသူကိုဘဒူမင်းကိုအာခံနေသူတမတ်ကတပ်ပစ်မည်ဟုအမိန့်ထုတ်ထားသည်ထို့ကြောင့်အသက်ပေမှချမ်းသာလို့တော့ရခိုင်သူရခိုင်သားများမှာပြည်ရွက်ဝါချမ်းပြားတို့တွင်အရှိဘရင်ဘဒူမင်းဤကျွန်တော်မျိုးဟုရေးသားကဥခေါင်းဆန်စားတွင်ထိုး၍နေကြရ၏လွန်စွာမှရင်းနှီးပွဲကောင်းလာသောအဖြစ်တစ်ခု